Gì? Ok, Lịch tập. mà ngoài Đấy gì ngàn nhiều yes chào mẹ mẹ tất tiền này được quả tiền mà rồi cháu bác ạ tất tiền này được quả tiền bây giờ ai còn để lấy nó mẹ rồi nó sẽ khuê đi bố mà đi chỉ ra chạy thì mà bà lưu tây này sao Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn ก็ทาเลียบ้ามาลุงเลยดำรอดีทาเลียเราบ่มาดีเนาะเพียงไปยืนในจารุยามาดำรอดก็ปลุกมิวจันรุพอดีทาเลยปลุกใครจะได้เชียร์ไหมนั่งไงเดี๋ยวมาตัดสายเดี๋ยวมาตัดสายเดี๋ยวถ้าพอพี่ไปต่อมาพี่ไปเนาะทาเลียจะเช่าเราหน้าทองจีจ้าวะบ่มาเดียวเราหน้าทองเดี๋ยวไหนจ้าวะไม่รู้ไม่รู้บ้าดีโอโรบีดีพี่เนี่ยยูมีเนี่ยดีมาอเมริกาหน้าทองจีโอ้ช่วยยังไงยังไงปัตตาอยู่ เล่นสบายเชียบอยู่เลยมีมหูบ้ามาลุงเลยดำรอบูมีอันเนี่ยตัดตามยาดีบาดีในไงเอาช่วยกิจสัมยานเนี่ยปัตตาเย่บ่าวเงินสบายเชียงเล่นมีสิเสียบ่าวเงินสบายตัวตัดตานเนี่ยตั้บัวจะดีสัวอ่ะเปียเปย์เลยมีพี่เจ้าแต่หามูลามีมาดำรอเย่ในไงยิ่งสั่งยาบัวรับพี่บาร์เลยทีมัวรับบ้าจังท้าเสียอะไรสังเกตเอา เอ็งเลยเราเปลี่ยนสแตนดาร์ดอาร์มีสระเปรอมาในไงเอาช่วยมาบ่าวเองปัตตานีไม่ใช่อะไรเอาเปลี่ยนใช่ไหมใช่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 เอาเปลี
တိယာဓုကိုစွန့်လွတ်သွားခဲ့တဲ့ရှေ့သွားနမူနာလည်းရှိပါတယ်ဘယ်အချိန်မှာတမရဟနိုင်ငံကြီးမှာစတင်ပတ်သက်လာခဲ့တယ်လဲ1958 1960မှာတစ်ချိန်1962 1988မှာတစ်ချိန်1988 2010ခုနှစ်မှာတစ်ချိန်နိုင်ငံကြီးမှာပါဝင်လာတာကိုတွေ့ရပါတယ်ဒီသုံးချိန်စလုံးဟာတမရဟနိုင်ငံတော်အာဏာရယူထားတဲ့ကာလများဖြစ်ပါတယ်ဒီနေရာမှာတမရဟအာဏာသိမ်းတာမှန်ခြင်းမှားခြင်းဆွေးနွေးဖို့မရည်ရွယ်ပါဘူးအာဏာတခစ်သို့မဟုတ်တပါတီခစ်မှာတမရောနိုင်ငံရေးမှာပါတာတဘာဝကြသလိုလိုရှိပေမဲ့ဒီမိုကရေစီခင်မှာဆက်ပြီးပါဝင်နေဦးမယ်ဆိုတာကတဘာဝကြမကြအကြောင်းယုတ်တိရှိမရှိချင်းချင်းနိုင်ကြဖို့ဖြစ်ပါတယ်မြန်မာနိုင်ငံဆိုရင်တပါတီအာဏာရှင်စနစ်ဖျက်သိမ်းပြီးတော့ဒဂုံးစီနိုင်ငံထူထောင်မှုဆိုတာရှစ်လင်းလုံးလူလူရေးတော်ဘုံကြီးရဲ့တမိုင်းဝင်ပိုင်းဖြတ်ချက်ဖြစ်ပါတယ်တမရောကိုတိုင်းဒီပင်ဒီလူလူသဘောထားကိုနာယူပြီးဒီမိုကရေစီဖော်ဆောင်မယ်ဆိုတဲ့တတိကဘုံနဲ့1988မှာနိုင်ငံတော်အာဏာရယူခဲ့တာဖြစ်ပါတယ်ဒီကနေ့အချိန်ဟာဒီမိုကရေစီအသွင်ကူးပြောင်းတဲ့ကာလပဲရှိသေးတာကြောင့်နိုင်ငံရေးမှာဆက်ပြီးတော့ပါဝင်ခြင်းသေးသဘောဆိုရင်လေပြည်သူဆန္ဒနဲ့အညီကာလအကန့်တပမာဏအကန့်တနဲ့သာပါဝင်သင့်ပါတယ်တည်တဲ့နိုင်အောင်ကြိုးစားကြပါဗျာကျွန်တော်ကတော့အဓိကခဏပြောသွားတဲ့အထဲမှာတော့ဒါတပ်မတော်ရဲ့ဖြစ်တဲ့အရာတွေကိုပြောပြသွားဖြစ်ပါတယ်ကဲဒါတော့တန်ဖိုးစခန်းကဘူကြီးဘူဒုဗိုလ်မူကြီးတက်အောင်ပါနော်သူပြောထားလေအပိုင်းစာလေးတစ်ခုကျွန်တော်တွေ့လို့ပါဒါလေးကြည့်ကြည့်အောင်မက်ဆေ့ပေးချင်တာတော့အဲ့လားဟုတ်တယ်နော်ဘယ်အချိန်မှဘာဖြစ်လာမလဲဘလူးမမသိဘူးကျွန်တော်ဖြစ်စဉ်လေးတစ်ခုပြောပြမယ်နော်ကျွန်တော်တန်ဖိုးမှာဖြစ်ပြင်းနဲ့ကျွန်တော်အမတန်မှစိတ်မကောင်းတဲ့ဖြစ်စဉ်လေးတစ်ခုကျွန်တော်ကြားလိုက်တယ်ဗျဒါမယ်ဒရာဟူလေကျွန်တော်တို့လိုပဲအဲ့လိုတပ်ဖွဲ့ဝင်တွေထိုးရတယ်ဗျတပ်ဖွဲ့ဝင်တွေထိုးရတဲ့ချိန်မှာအဲ့လိုပဲအာစစ်တပ်ကတူကဘယ်နှယောက်တာနာတာဘယ်နှယောက်တာတာနာဘယ်နှယောက်အစပေါင်းဆက်ပေါင်းတက်ကြီးနဲ့ထိုးရတယ်ဗျစစ်စင်ရေးကွင်ဝင်သွားပြီဗျလူ80လောက်တော့ရှိတယ်တော့ပြောတယ်ဗျအဲ့စစ်ကြောင်းတောင်ကျွန်တော်တော့မသွားဘူးတော့မသိဘူးပေါ့နော်ပြောတဲ့ကြားဘူးလားလူ80လောက်ရှိတယ်လို့ပြောအဲ့ချိန်မှာဘာဖြစ်လဲဆိုတော့
တပ်ပွဲဖြစ်ပြီးတော့ပိတ်မိသွားတယ်ပေါ့စီဦးကျုံသွားတယ်စီဦးကျုံကတော့ဝိုင်းပတ်ချေမှုပြီးခံလိုက်ရတယ်ဝိုင်းပတ်ချေမှုပြီးခံလိုက်ရတဲ့ဆိုတဲ့အချိန်မှာသူကစစ်တပ်ကတူမှာရှိတဲ့တက်ကြည်ကြီးတယောက်ကပျောက်သွားတာပေါ့ဗျာထွက်ပဲပြေးလာအရှင်မဲဖမ်းမိလာတေပဲတေွာလာမသိအဲ့အချိန်မှာသူကတရင်မရတဲ့အချိန်မှာတက်ကနေဘာလုပ်ပဲလဲဆိုတော့အေဒူလေးကြီးညာပလိုက်တယ်ဗျာအေဒူလေးဆိုတာဘာလဲဆိုတော့ခွင့်မဲ့ပြက်ွက်ပေါ့နော်အဲ့လိုခွင့်မဲ့ပြက်ွက်ကြီးညာလိုက်ဟာပုံမှန်အုံနောက်နဲ့စဉ်းစားကြည့်ပေါ့ဗျာဟုတ်တယ်မလားပြင်းကျင်ရင်ဘယ်ရပြေးမလဲစစ်တပ်ကတို့တွေကစပြီးပြေးမှာပေါ့မယ်ရယာသွားဖို့အတွက်ဆိုလို့ရှိရင်စစ်တပ်ကတို့မှာတနတ်ထုတ်ရမယ်မန္တလေးဆင်းရမယ်အဲ့မန္တလေးကမှာအဲ့မယ်ရယာအထိရောက်အောင်ဝင်ရမယ်ကဲပုံမှန်စဉ်းစားကြည့်ပေါ့ပြင်းကျင်နေဆိုရင်ဘယ်ရပြေးလဲပြောင်းနေနေရပြေးမှာပေါ့ဗျာအဲ့မယ်ရယာရောက်မှာတော့ပြေးမလားဟာပြင်းစင်မရဘူးဗျာအဲ့ဒီလူရဲ့မိသားစုကအဲ့တိုက်လမ်းကနေပြီးတော့သုံးဘက်ပဲနေရတယ်ဗျာသုံးဘက်ပဲနေရတယ်ဖယ်ပြေးလိုက်ရတယ်ပြင်ဆင်လည်းမရဘူးဘာမှမရဘူးအဲ့တော့အဲ့မိသားစုကိုဘယ်သူကပြန်ထောက်ပံ့ညာလဲဆိုတော့အဲ့ဒီအနားမှာရှိတဲ့မိသားစုလေးတွေနဲ့ဟိုတူက9000ထက်မရှိကြဘူးနော်ထမင်းစားဖို့တော့မှအမှန်တိုင်းပြောရင်မင်းရုပ်ကန်ကြရတာ9000ထက်တသိန်းထက်အဲ့ဒါနဲ့တွေအစဉ်ပြေအောင်လို့ဝိုင်းပြီးတော့ပြန်ပြီးတော့ရုပ်ကန်ပေးကြတာအဲအဲ့တော့ကျွန်တော် message ပေးနေတာကတော့ကုနိုင်နာသည်အချင်းချင်းပဲရှိတော့တယ်အချင်းချင်းပဲရှိတယ်နံပါတ်1နံပါတ်2ကိုနဲ့အနီးကပ်ဆုံးခေါင်းဆောင်ပဲကိုကိုကုနိုင်နဲ့ပေးကြတယ်ဗျာအဲ့ဒီလူတွေကိုအားကိုးပြီးတော့ကိုကိုကိုအသက်ရှင်ရည်တည်နိုင်အောင်ကြိုးစားကြပါလို့ကျွန်တော်တော့တိုက်တော့ခြင်းကျွန်တော်ပြောခြင်းတော့အဲ့လားပါဗျာဟုတ်အဲ့တော့မကြခင်စစ်ပွဲရဲ့လိုင်းနေရောက်လာတော့မယ်ဗျာရောက်လာတော့တဲ့အချိန်မှာစစ်ပွဲရဲ့သဘောတဘာဝကိုအသက်ရှင်ရည်တည်နိုင်မှုအတွက်ကြတော့စစ်ပွဲရဲ့သဘောတဘာဝတွေကိုနားလည်ဖို့လိုတယ်ဗျာအဲ့လိုနားလည်တဲ့အခါကျတော့မှလည်းမိမိအသက်ကိုမိမိကာကွယ်နိုင်မှာမိမိမိသားစုတွေကိုမိမိကာကွယ်နိုင်မှာဘေးကင်းရလုံခြုံရာတွေကိုช่วยหน่อยมาနောက်ဆုံးနေねကျွန်တော်ဟိုကျွန်တော်ကြားပြတ်ပြောလာမှာမျိုးဟိုလေအခုအချိန်မှာတော့ဟိုမင်းအွန်လိုင်းလောက်မှာလုံနေတဲ့လူတွေကခုမိသားစုအတွက်ကြည့်တယ်ဆိုရင်ကိုသားသမီးတွေကိုမိန်းမတွေကိုဆွေမျိုးတွေကြည့်ရဆိုရင်ဒါအခုအချိန်မှာပြည်သူနဲ့ပူးပေါင်းတင်းတဲ့အကောင်းဆုံးအချိန်နဲ့တရက်ပဲเนาะဒါတရင်လိုက်အဲလက်နှချအညံ့ခန္ဓာအညံ့ခန္ဓာမျိုးတွေရန်သူစီမှာမဟုတ်ဘူးကျွန်တော်ခဏနဲ့ပြောရန်သူစီမှာမဟုတ်ရှက်စရာမလိုဘူးဒါကကျွန်တော်တို့ဟိုမင်းအွန်လိုင်းလောက်ကထွက်ပြီးပြည်သူနဲ့ပူးပေါင်းလိုက်ရင်ပြည်သူချင်းကအရန်ကိုနေလို့ကောင်းပါလေလွတ်လွတ်လပ်လပ်ပါပဲမျိုးတွေဒီဘက်ကလည်းဆက်ဆံညီကိုမောင်နှမလို့ဆက်ဆံပါပါခင်ဗျားတို့ခင်ဗျားတို့အမြန်ဆုံးခိုးလုံတင်ပါတယ်လို့ကျွန်တော်အကြံပေးချင်ပါတယ်ဗျထက်ကအဖွဲ့ဝင်တွေရဲ့ကိုစားပေါ့နော်ဟိုစစ်ရာဇဝမှုတွေကျူးလွန်ခဲ့တာဘလူဟာမျိုးလေးဆိုလဲဆိုတော့အိမ်တွေကိုဖောက်ပြီးပစ္စည်းယူလာတွေ့ဘူးတယ်ဗျဘာလို့လဲဆိုတော့စုကလေးကဘယုတ်ဒုက္ခတွေဘုံစုကလေးကကျွန်တော်တို့လည်းစုခဲ့တာပဲဘယုတ်ဒုက္ခတွေဒုက္ခတွေပြရပြတော့3နှစ်အောင်4နှစ်အောင်နေလည်းပါတယ်ဗျအဲ့လူခါတွေလည်းပါတဲ့အတွက်တချို့တွေကြတော့ဘာဖြစ်သွားလဲဆိုတော့စိတ်မထိန်နိုင်ဘူးပေါ့စိတ်မထိန်နိုင်တော့ပစ္စည်းတွေလူတွေကထွက်ပြေးသွားတယ်အိန္ဒိယကျန်ခဲ့တယ်အိန္ဒိယကျန်ခဲ့တဲ့အချိန်မှာအဲ့အိန္ဒိယမှာပစ္စည်းတွေရှိတယ်ပေါ့အဲ့အချိန်မှာအဲ့ဒီအိန္ဒိယရှိတဲ့ပစ္စည်းယူတော့တာပဲဟုတ်နော်အဲ့မှာရှိတဲ့နောက်မှာရှိတဲ့ထင်းတွေထင်းပေါ့နော်အဲရှိသမျှအကုန်ပစ္စည်းပေါင်းစုံပေါ့နော်အဲ့လိုမျိုးယူရတာဒါကျွန်တော်မြင်ဘူးတဲ့အခါတစ်ခုပေါ့နော်အဲအဲ့လိုခါမျိုးတွေရှိတယ်တခြားအဲကြားတော့ကြားဘူးတာပေါ့ဗျာမိရှုတာတို့ဘာလို့တော့ကျွန်တော်တော့ဒါတော့မကြုံဘူးလိုက်ဘူးအဲအဲ့လိုရာဇမှုမျိုးတွေရှိခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တပ်ဖွဲ့ဝင်တွေရဲ့ကိုသားကျွန်တော်တောင်းပန်ပါတယ်ကျွန်တော်မိသားစုဝင်တွေကိုကျွန်တော် message ပေးချင်တာကတော့ဘာလဲဆိုတော့အဲကိုလှုပ်ရှားရှိတာဆက်လှုပ်ပါပေါ့နော်အဲဒီဘက်ကအဖွဲ့အနေနဲ့ကလည်းကျွန်တော်ကိုပြောတာရှိဦးတယ်ဗျဘာလဲဆိုတော့ Geneva Convention ကိုကျွန်တော်တို့ကလေးစားလိုက်နာပါတယ်တဲ့ Geneva Convention မှာစစ်တုံးပန်းကိုမတတ်ရဘူးဒါတစ်ချက်ဒုတိယတစ်ချက်အနေနဲ့ကဘာလဲဆိုလို့ရှိရင်ចောင်းဆရာကိုမတတ်ရဘူးဘာဖြစ်လို့ចောင်းဆရာမတတ်ရဘူးလဲဆိုရင်တစ်ချိန်ချိန်မှာနိုင်ငံပြန်လဲထူထောင်ရေးလုပ်တဲ့အချိန်မှာဒီအဖွဲ့တွေကနေပြီးတော့ရှီတန်းကနေပြီးတော့ပါဝင်ရမယ်ဆိုတဲ့Geneva Convention မှာအဲ့နှစ်ချက်ပါတယ်ပြောတယ်ဗျအဲ့နှစ်ချက်နဲ့တင်းနဲ့ဒါဆရာကြီးရဲ့အသက်ကိုကျွန်တော်တို့အာမခံချက်ပေးပါတယ်လို့ပြောတယ်အဲ့အတွက်ကျွန်တော်မိသားစုဝင်အနေနဲ့ကျွန်တော်ဇနီးရောကလေးတွေရောအမေအဖေအမအကုန်ရှိသမျှသူတော်တော်များများအနေနဲ့ကျွန်တော်စိတ်မပူကြပါနဲ့ကိုလှုပ်ဆရာရှိတဲ့အလုပ်တွေကိုဆက်ပြီးတော့လုပ်ကြပါအသက်မတည်သေးရင်တော့တနေ့ကြရင်တော့ပြန်ဆုံတွေ့ကြမယ်ကျွန်တော်ညီမန်းချက်ထားခဲ့တယ်လို့ပေါ့အဲကျွန်တော်ကလေးတွေရဲ့ပညာရေးကိုအစီအမြင့်တင်အောင်အစီအမြင့်အောင်လို့ဆောင်ရွက်ပေးကြပါတနည်းအားဖြင့်ပြောရင်တော့ကျွန်တော်ခဏပြောဦးရယ်နိုင်ငံသားသွားပြီးတော့ပညာသင်ရမယ်ဆိုတဲ့ level အထိရောက်အောင်တော့ဆောင်ရွက်ပေးကြပါလို့ကျွန်တော်မိသားစုတွေကိုကျွန်တော်ပြောချင်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်ကိုကျွန်တော်လည်းကျွန်တော်ယုံတယ်ကျွန်တော်အသက်ရှင်ရဲ့ပြန်လာနိုင်မှာပါလို့လည်းကျွန်တော်ယုံတယ်ဒီကာလာကြီးဒီအလွန်ဆုံး2 နှစ်လောက်ပဲလို့လည်းကျွန်တော်ယုံတယ်အဲ့အတွက်2 နှစ်အတွင်းကျွန်တော်ပြန်လာနိုင်မှာပါလို့
ကျွန်တော်မိသားစုဝင်တွေကိုကျွန်တော်ပြောချင်ပါတယ်ခင်ဗျာ။အော်။ဖြည့်ဆက်ပြောချင်တာဟာအထက်ကတော့ပြောရင်တော့နောက်ဆုံးကြည်တရောင်းကြံတဲ့အချိန်အထိခံချလို့တော့ပြောမှာပဲ။ဟုတ်တယ်ဟုတ်တယ်အဲ့လိုပြောမှာခွေးချတဲ့မချတဲ့ရတော့ကိုယ့်ကိုစဉ်းစားပြီးတော့မှအဓိကကတော့ဒီစစ်ပွဲအတွင်းမှာအဓိက message ပေးချင်တာကတော့အသက်ရှင်ရက်တီနေနိုင်ဖို့ကအရေးကြီးဆုံးပဲ။အသက်ရှင်ရက်တီနေနိုင်တဲ့အခါကျတော့မှလည်းကိုမိသားစုကိုပြန်ပြီးတော့စောင့်ရှောက်နိုင်မှာ။အဲ့ချင်းကဘလူဆုံးဖြတ်ချက်ချမလဲဆိုတဲ့ဟာကတော့ကိုယ့်ကိုလဲတလို့ကြည့်ပြီးတော့လောက်ကြမှာပဲအဆင်ပြေမှာ။ဟုတ်တယ်ဟုတ်တယ်။ကဲဒါကတော့မန္တလေး PDF ကတင်ထားတဲ့ဗီဒီယိုဖြစ်မဲ့ဒါလေးစားဆိုတာ credit ကျွန်တော်ပေးပါတယ်။ကဲအမျိုးလိုဗီဒီယိုလေးကဟိုဒီလောက်ပဲ။ဟိုရှိမှာကကျွန်တော်ဒါမန်ဝင်းကြီးရေစကန်ပေါ့နော်ဒါကြာသွားတယ်ဒါကဟိုကျွန်တော်ဒါတက်မတော်ကနေမြမတက်မတော်တရားဖြစ်လာပြီဆိုအရင်တော့ကဘယ်လိုမျိုးဖွဲ့စည်းခဲ့လဲဘယ်လိုခံယူထားလဲဆိုတာကိုကျွန်တော်တင်ပေးခြင်းဖြစ်ပါတယ်နောက်ဆုံးမှာတော့တန်ဖိုးရေစကန်ကဒုဗိုလ်မှူးကြီးဗိုလ်မှူးကြီးဗိုလ်ကြီးတက်အောင်ပေါ့နော်အဲသူ့ရဲ့ပြောကြားချက်လေးပေါ့နော်ကဲအားလုံးလည်းကြည့်ရတာအဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်အဲဒါပြီးရင်တော့ကျွန်တော်နောက်ထပ်ဗီဒီယိုတွေကြတော့ဒီညပိုင်းမှာသတင်းကောင်းလေးရှိပါတယ်သတင်းကောင်းလေးလည်းတင်ဆက်ပေးပါဦးမယ်စောင့်မျှော်ကြည့်ရှုကြပါအောင်ခင်ဗျ